ပါစကာကာလဒုတိယသတင်းပတ်အင်္ဂါနေ့ဖြစ်ပါတယ်။ကရောရှင်တန်ကိုညအချိန်မှာတိတ်ဆိတ်လေးလာတဲ့ဖာရီဇေယုတူဖြစ်တဲ့နီကိုဒီမုစ်ကိုကရောရှင်ကမိန့်ဆိုတဲ့ရှင်ယောဟန်ချမ်းစာအခန်းကြီး3အဆက်ဖြစ်ပါတယ်။ကရောရှင်ကလေးလေးနက်နက်မိန့်ဆိုတယ်။ဝိညာဉ်တော်မြတ်ဖျားအားဖြင့်အတိတ်သောမွေးဖွားခြင်းကိုခံယူဖို့ဖြစ်တယ်။ဘဝမှာရင်ဆိုင်ဖြတ်သန်းရတဲ့တည်ခြင်းအမျိုးမျိုးဆုံးဆုံးရခြင်းအမျိုးမျိုးကိုပါစကားတည်ခြင်းဖြင့်ရင်ဆိုင်ဖြတ်သန်းပြီးတော့ဘဝအတိတ်ပုံစံဝิญဉဉ်အတိတ်ဖြင့်ရှင်သန်ရမယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့မနေ့ကထောက်ရှုခဲ့ပါတယ်။ဥပမာတစ်ခုတည်ခြင်းတစ်ခုအဖြစ်ငယ်ရွယ်နှုတ်ပြုံမှုတည်ခြင်းကိုကျွန်တော်တို့တွေထောက်ရှုခဲ့တယ်။ဒီကနေ့မှာကျွန်တော်တို့ဘဝအတွက်အရေးကြီးတဲ့တည်ခြင်းတစ်ခုဖြစ်တဲ့ဟန်နီမွန်းတည်ခြင်းကိုထောက်ရှုကြရအောင်။ကောင်လေးနဲ့ကောင်မလေးတွေ့ကြတယ်။နော်ချစ်ကြိုက်သွားကြတယ်လက်ထက်ကြတယ်။ဟန်နီမွန်းအချိန်ကာလတွေကရိုမီယိုနဲ့ဂျူလီယက်လိုခံစားချက်အဟုန်နဲ့ချစ်ကြတယ်။သူတို့နှစ်ယောက်ရဲ့အချစ်ကအတွဲပေါင်းတန်းလောက်မှာသူမတူတဲ့တထူးတခြားအချစ်အဖြစ်သူတို့ကိုသူတို့ခံယူကြတယ်။ဟန်နီမွန်းကာလပြီးနောက်15နှစ်အကြာသူတို့ရဲ့အိမ်တော်သက်15နှစ်နှစ်ယောက်စလုံးကလည်းအသက်15နှစ်စီပူကြီးလာတယ်။ကိုယ်အလေးချိန်ကလည်း15ပေါင်စီလောက်ပူတက်လာတယ်။15နှစ်တာကာလဘဝကိုအတူလက်တွဲရှင်သန်လာပြီးတဲ့နောက်တမနဲ့မနဲ့ဆာဆားကြရင်နဲ့တယောက်ကတယောက်ရုပ်တရက်ကြီးမိရင်နဲ့ငါတို့ရဲ့ဟန်နီမွန်းကာလကအကုန်ဆုံးသွားခဲ့ပြီဆိုတာကိုနှစ်ယောက်စလုံးသဘောပေါက်လိုက်ကြတယ်။အရင်ကတယောက်အပေါ်တယောက်ရှိခဲ့တဲ့ခံစားချက်အဟုန်တွေမရှိတော့ဘူး။တည်သွားပြီဖြစ်တယ်။သူတို့ရဲ့ဆက်ဆံရေးကစိတ်အားထက်သန်မှုမရှိတော့ဘူးပါစကာနဲ့နည်းရာအရာအခုအချိန်မှာသူတို့နှစ်ယောက်ရဲ့ relationship ဆက်ဆံရေးကဘယ်လိုအခြေအနေမှာရှိသလဲသူတို့ရဲ့ honeymoon ဆက်ဆံရေးကတည်သွားခဲ့ပြီဖြစ်တယ်ဒါပေမဲ့သူတို့ရဲ့အိမ်တော်ရေးသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကတည်ဖို့ဆိုတာအဝေးကြီးဖြစ်တယ် honeymoon အချိန်ကာလမှာထက်ပိုပြီးတော့ခိုင်မြဲတဲ့စီးနှောင်မှုရှိလာတယ်ပူပြီးတော့နှက်ဆိုင်နဲ့ဆက်ဆံရေးရှိလာတယ်။အခုသူတို့ကလက်ထပ်ထားတာ15မိနစ်15ရက်ပဲရှိသေးတဲ့အတွဲမဟုတ်ဘူး။အိမ်တော်သက်15နှစ်ရှိပြီဖြစ်တဲ့အတွဲအဖြစ်ရှင်သန်နေတာဖြစ်တယ်။အခုရွေးချယ်မှုကိုတိတိတသာကြီးမဟုတ်ရင်တော့မှသူတို့လုပ်ရမှာဖြစ်တယ်။အိမ်တော်ကြကစားအထူးခံစားချက်အဟုန်တွေကိုဆက်လက်တန်းတဖတ်တွယ်ထားရင်းနဲ့ရိုမန်တစ်စိတ်ကူးတွေအတွက်စိတ်ကူးရင်နေနဲ့လက်ရှိဘဝကိုလဝကတိုင်တင်ပြမလားရှင်အရင်ကဆိုရင်ဗန်းစည်းတွေလက်ဆောင်ယူလာပေးတယ်ဆိုပြီးတော့ဆုံးရှုံးသွားတဲ့အရာတွေအတွက်တယောက်ကိုတယောက်အပြစ်တင်နေမလားဒါမှမဟုတ်ရင်လေရိုမန်တစ်ခံစားချက်တွေကိုတခြားတယောက်စီမှာဖောက်ပြန်ပြီးတော့ရှာကြမလားအဲ့လိုမဟုတ်ဘဲနဲ့ဆုံးရှုံးသွားတာတွေအတွက်စိတ်မကောင်းဖြစ်တယ်ဝမ်းနေတယ်ဒါတွေကိုလက်လွတ်ခံလိုက်ပြီးတော့အိမ်တော်သက်15နှစ်ရှိတဲ့အတွဲအတွက်ဖြစ်တဲ့လက်ထပ်ပြီးတာ15မိနစ်ပဲရှိသေးတဲ့အတွဲအတွက်နဲ့မတူတဲ့စိတ်ဝိညာဉ်နဲ့ရှင်သန်ရမှာဖြစ်တယ်။အဲ့လိုရှင်သန်မယ်ဆိုလို့ရှိရင်တို့ရဲ့အိမ်တော်ဆက်ဆံရေးကဟန်နီမွန်းအချိန်ကထက်အနိုင်မဲ့လေးနက်မှာဖြစ်တယ်။ပါစကာတည်ခြင်းကိုလက်ခံရမှာဖြစ်တယ်။ဆုံးရှုံးသွားတဲ့ဆက်ဆံရေးခံစားချက်အဟုန်တွေအတွက်စိတ်မကောင်းဖြစ်တယ်။ဝမ်းနည်းတယ်။ပြီးရင်ပြန်တန်းတမနေတော့ဘူးလက်လွတ်လိုက်တယ်အိမ်တော်သက်15နှစ်ရှိပြီဖြစ်တဲ့အတွဲတွေအတွက်ဖြစ်တဲ့စိတ်ဝိညာဉ်အစ် new life နဲ့ new spirit ပို့ပြီးတော့ net shine နဲ့ပို့ပြီးတော့ပြည့်စုံနဲ့ကျွယ်ဝတဲ့ဘဝကိုရှင်သန်မှာဖြစ်တယ်ပါစကာနည်းနည်းရာဆိုတာဘဝအစ်ပုံစံကိုပေးတယ်ဖြစ်လာတဲ့ဘဝပုံစံအစ်ကိုရှင်သန်နိုင်ဖို့စိတ်ဝိညာဉ်ကိုပေးတဲ့ process ဖြစ်စဉ်ဖြစ်တယ်ဒီဖြစ်စဉ်ကဒုက္ခတွေဝေဒနာတွေနဲ့စတယ်တည်ခြင်းနဲ့စတယ်တည်ခြင်းဆုံးရှုံးခြင်းကိုရင်ဆိုင်ဖြတ်သန်းပြီးတော့ဆုံးရှုံးသွားတဲ့ဘဝတည်သွားတဲ့လက်လွတ်လိုက်ရတဲ့ဘဝအတွက်စိတ်မကောင်းဖြစ်တယ်ဝမ်းနည်းတယ်ဝမ်းနည်းပူဆွေးရတဲ့အချိန်ကာလတစ်ခုကိုဖြတ်သန်းပြီးတော့နေသားတကျပြန်ဖြစ်အောင်နေထိုင်ရင်းနဲ့နောက်ဆုံးမှာဘဝဟောင်းကိုလုံးဝလက်လွတ်လိုက်တဲ့အခါမှာစတင်ပြီးတော့ရှင်သန်နေပြီဖြစ်တဲ့ဘဝအစ်ပုံစံကိုပျော်ရွှင်စွာရှင်သန်နိုင်ဖို့ new spirit စိတ်ဝိညာဉ်အတိတ်ကိုရရှိတယ်ဘဝဟောင်းပုံစံကိုလက်လွတ်လိုက်ခြင်းဖြစ်တဲ့
ကောင်းကင်တို့တက်ကြွခြင်းလုံးဝလလွတ်လိုက်ပြီးတဲ့အချိန်ကြမှာဘဝအတိတ်ကိုရှင်သန်နိုင်ဖို့ပန္တိကောစပွဲနေမှာစိတ်ဝိညာဉ်အတိတ်ကိုရရှိတာဖြစ်ပါတယ်။အရောက်တိုင်းစီပေါ်မှာဖျားရှင်ဆက်လက်ပြီးတော့ကောင်းကြီးမင်္ဂလာများတွန်းလောင်းပေးသနာတော်မူပါစေ။